အလုံးမဲ့မင်္ဂလာပါကျွန်တော်တို့ရဲ့ Stay Home Learn English Program ဒီတော့ပြန်ပြောင်းချစ်ဆိုလိုက်ပါတယ်ကျွန်တော်ကတော့ Smart Society ရဲ့ Instructor ဝင်ရဖြစ်ပါတယ်အော်ကျွန်တော်ဒီနေ့မှာတော့ဒီ lesson ကိုကျွန်တော်တင်ပြခဲ့တာကတော့စုစုပေါင်းဆိုလို့ရှိရင်တော့ဒါခုနှစ်မြောက်နေ့ကိုရောက်လာပြီဖြစ်ပါတယ်ပရမနေ့ဒီမှာတော့ကျွန်တော်အနေနဲ့ birthday အကြောင်းတွေ task တွေအကြောင်းတွေပြီးတော့လို့ရှိရင်နောက်ရှိမှာထည့်သွင်းပြီးတော့တုံးတဲ့ determiner အကြောင်းတွေ determiner တွေဖြစ်တဲ့ sum နဲ့ and ရဲ့အကြောင်းတွေကိုကျွန်တော်ပြောပြပေးခဲ့တာဖြစ်ပါတယ်ဒီနေ့မှာကျတော့ကျွန်တော်အနေနဲ့ကျွန်တော်တင်ပြခဲ့ပြီးခဲ့တဲ့8 parts of speech ပေါ့နော်ဝါစင်ကရှင်လူတွေကနောက်ထပ်အကြောင်းအရာတစ်မျိုးကိုကျွန်တော်နည်းနည်းလေးအကျဉ်းထုတ်လေးရှင်းပြပေးချင်ပါတယ်အဲ့အကြောင်းအရာကိုပြောခင်မှာ8 parts of speech ကိုကျွန်တော်ပြောပြခဲ့တာဆိုတော့8 parts of speech ရဲ့speech ကိုတော့မှတ်မိကြသေးရဲ့လားမသိဘူးခင်ဗျာအရင်ဆုံးနည်းနည်းတော့လေးပြန်ပြီးစဉ်းစားကြည့်ပါဦး8 parts of speech ကဘာလဲကျောင်းပါပြီ8 parts of speech ကိုကျွန်တော်နေနဲ့ပြန်ပြီးတော့မိတ်ဆက်ပြပါမယ် 8 parts of speech ဖြစ်တဲ့ ဝါစင်ကရှင်လူကတော့ကျွန်တော်တို့ now pronoun verb adjective adverb preposition conjunction interjection စားရဲဝါစင်ကရှင်းမျိုးပဲဖြစ်ပါတယ်ဒါတွေကတော့ဒီကျွန်တော်တို့အင်္ဂလိပ်စာမှာပုံစကားလုံးတွေရဲ့ပုံစံတွေရဲ့အမျိုးမျိုးပုံစံကိုဖော်ပြထားတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီထဲမှာကျွန်တော်ဒီနေ့ပြောပြခြင်းနဲ့အကြောင်းကတော့ကျွန်တော်တို့ adjective များရဲ့အကြောင်းပဲဖြစ်ပါတယ်adjective များရဲ့အကြောင်းလည်းကျွန်တော်ရှေ့မှာပြောပြခဲ့ပြီးပါတယ် adjective နာမဝိသေသနဆိုတာတော့နာရဲ့နာကိုပေါ့နော်ပို့ပြီးတော့ထူးခြားလေးနဲ့အောင်ထောက်ပံ့ပေးတဲ့စကားလုံးတွေကိုကျွန်တော်တို့နာမဝိသေသနလို့ခေါ်ဆိုခြင်းဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့ထူးခြားချက်လေးတစ်ခုဖြစ်တဲ့ဒီ adjective အနေနဲ့ပြောင်းလဲပြီးတော့တုံးဆက်ဖို့အတွက်ကျွန်တော်တို့ကရိယာများကို adjective အနေနဲ့ပြောင်းလဲပြီးတော့တုံးဆက်လို့ရတဲ့ verb တွေရှိပါတယ်အဲ့ဒီ verb တွေကိုကျွန်တော်တို့ကဒီadjective နေနဲ့ပြောင်းလဲပြီးတော့တုံးဆွဲလို့ရှိရင်ကျတော့ကျွန်တော်တို့ဘယ်လိုလေးပြောင်းပြီးတုံးဆွဲလို့ရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ verb များကို ing ပေါ့နော်ဒီစကားလုံး verb များရဲ့နောက်ဆုံးမှာ ing ပေါင်းပြီးတော့လောက် ed ပေါင်းပြီးတော့လောက်ကျွန်တော်တို့ဒီလိုမျိုးပြောင်းလဲတုံးဆွဲလိုက်လို့ရှိရင်ကျွန်တော်တို့ကဒီ verb များဒီ adjective ရဲ့ပုံစံကိုပြောင်းလဲပြီးတော့တုံးဆွဲလို့ရနိုင်ပါတယ်အဲ့တော့ကျွန်တော်တို့အဲ့လိုမျိုးပြောင်းလဲတုံးဆွဲလို့ရတဲ့ adjective တချို့ကိုကျွန်တော်တို့လေ့လာကြည့်အောင် interested interesting ဒါဆိုလို့ရှိရင် interested ဆိုလို့ရှိရင်စိတ်ဝင်စားဖို့ကောင်းတယ်အဲ interesting ကလည်းစိတ်ဝင်စားဖို့ကောင်းတယ်ပေါ့ဒီနေရာမှာကျတော့တချို့ adjective များဒီကျွန်တော်တို့ကပုံစံတစ်ခုဝင်တာကိုဒီမှာမြင်ပြရမှာဖြစ်ပါတယ်အဲ့တော့တစ်ခုကတော့ interest မှာ ed နဲ့ဆုံးသတ်တာဖြစ်ပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့ ing နဲ့ဆုံးသတ်တာဖြစ်ပါတယ်အဲ့တော့ ed နဲ့ဆုံးသတ်ထားတဲ့ adjective နဲ့ ing နဲ့ဆုံးသတ်ထားတဲ့ဒီ adjective နှစ်ခုကခွာခြားချက်ဘယ်လိုများရှိနေတာပါလဲကဲဒါလေးကိုကျွန်တော်တို့အရင်ဆုံးနောက်ထပ်ချက်ပြီးတော့မေးလာကြည့်အောင်အဲ့တော့ကျွန်တော်တို့ဒီရောင်မစခင်မှာအထူးသဖြင့်ကျွန်တော်တို့ example လေးနဲ့တစ်ခုနဲ့စပြီးတော့သိလာကြည့်အောင် Jane has been doing the same job for a very long time. Every day she does exactly the same thing again and again. She doesn't enjoy her job anymore and would like to do something different. Jane's job is boring. Jane is bored with her job.ဒီမှာတော့ပထမဦးဆုံးပေးထားတဲ့စာကြောင်းစာပိုက်တစ်ခုလောကကျတော့ကျွန်တော်တို့ဒီ Jane ရဲ့အလုပ်အကြောင်းပြောတာပေါ့နော် Jane ကဒီမှာအလုပ်လုပ်ခဲ့တာကြားလာပြီဒီအလုပ်တစ်ခုလေးကိုပဲတစ်ခါတည်းလေးလုပ်လာဖြစ်တဲ့တော့သူ့အနေနဲ့တိတ်ပြီးတော့မလုပ်တော့တာမပြောတော့ဘူးပေါ့နော်အဲ့လိုမျိုးကျတော့သူ့ရဲ့အလုပ်ကပြင်းမှုကောင်းလာရပေါ့နော်သူ့အလုပ်ကပြင်းမှုကောင်းတယ်လို့ပြောတဲ့ခါကျတော့ကျွန်တော်တို့ Jane jobs is boring လို့ပြောတာဖြစ်ပါတယ်အဲ့တော့နောက်တစ်ခါကျတော့ Jane is bored ဆိုတော့သူ့အလုပ်နဲ့ပတ်သက်ပြီးတော့သူကပြင်းနေပြီလို့ပြောတာပေါ့နော်ဆိုလိုတာကတော့ဒီမှာသုံးထားတဲ့အသုံးအနှုန်းတစ်ခုကတော့ boring နဲ့ bore နဲ့ပေါ့နော် boring နဲ့ bore နဲ့မှာသူ့ရဲ့အဓိကခွာခြားချက်ကဘာများဖြစ်မလဲဆိုလို့ရှိရင်ကျွန်တော်တို့ ing နဲ့သုံးသတ်တဲ့ adjective တွေဒီအဲ့ဒီအရှိမရှိတဲ့နံကနေပြီးတော့အဲ့လိုမျိုးကြီးဖြစ်နေရဲဆိုတော့ကျွန်တော်တို့ကအနေထားတစ်ခုကိုကျွန်တော်တို့ကထောက်ပံ့ပေးတဲ့ပုံစံဖြစ်ပါတယ်ဆိုလိုတာကတော့ဒုတိယတစ်ခုဒီမှာတစ်ခါချင်းပြောပါတော့ဒုတိယတစ်ခုကကျ James Ball လို့ပြောတဲ့အခါကျဖြစ် Jane ရဲ့ခံစားချက်ကိုပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘလိုမျိုးလေးအရှင်းဆုံးလေးမှတ်ထားလို့ရလဲဆိုလို့ရှိရင်ကိုယ့်ရဲ့ခံစားရတဲ့ဟာကိုယ့်ရဲ့ခံစားရတဲ့ဟာဆိုတော့မင်းအရှိက subject ကနေပြီးတော့ခံစားရတဲ့ဟာအရှိက subject ကနေပြီးတော့အဲ့လိုတွေးမြင်တဲ့ဟာတွေဆိုလို့ရှိရင်တော့ကျွန်တော်တို့ကအနောက်မှာ ed ပါဝင်တဲ့ adjective တွေသုံးပြုပြီးတော့အဲ့ဒီအရာဝတ္ထုဒါအဲ့ဒီလူအဲ့ဒီ situation အဲ့ဒီအနေအထားအဲ့ဒီအရာတစ်ခုခုရဲ့ဖြစ်တည်နေတဲ့ဖြစ်တည်မှုအနေထားကိုကျွန်တော်တို့ကပြောချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီ adjective များကိုကျွန်တော်တို့ ing ဆုံးတဲ့ adjective များကိုအသုံးပြုရဖြစ်ပါတယ်အဲ့တော့ ing နဲ့ ed ရဲ့အသုံးတော့ပို့ပြီးတော့ပွဲလောက်အောင်ကျွန်တော်တို့နောက်ထပ် example လေးတစ်ခုကျွန်တော်ပြောပြပါမယ် This book is so interesting.
I'm so interested in this book. I know this book is so interesting လို့ပြောတဲ့အခါကျလို့ရှိရင်ဒီစာအုပ်ကအရင်စိတ်ဝင်စားဖို့ကောင်းတယ်ဆိုတာဒီဒီစာအုပ်ရဲ့ဖြစ်တည်မှုဒီစာအုပ်ရဲ့အထူးခြားမှုအထူးခြားတဲ့ဝိသေသတစ်ခုကိုကျွန်တော်တို့ကဖော်ပြချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေရာမှာသုံးတဲ့ adjective ဒီ ing နဲ့သုံးတဲ့ adjective ကိုသုံးလာခြင်းဖြစ်ပါတယ်။နောက်တစ်ခုကိုကနေပြီးတော့ဒီစာအုပ်ကိုစိတ်ဝင်စားတယ်လို့ပြောတဲ့ကိုယ့်ရဲ့ခံစားချက်ကိုဖော်ပြလိုတဲ့အခါကျတော့ကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ interesting မသုံးမဲ့ interested ဤဒီနဲ့ဆိုရင် interested ကိုအသုံးပြုထားဖြစ်ပါတယ်။အဲ့တော့ဆိုလိုတာကတော့ဒါဆိုလို့ရှိရင်ဒီချက်ပို့ပြီးတော့ကိုယ့်ရဲ့ပြတိပေါ့လို့ ing ဆိုလို့ရှိရင်အရှိယ subject ရဲ့ဖြစ်တည်မှုကိုအရှိယ subject တော့လည်းကောင်းအရှိယအရာတစ်ခုခုပေါ့နော်။ဘာပဲဖြစ်ဖြစ်သူထောက်ပံ့လို့တဲ့နာမည်ရဲ့ဖြစ်တည်မှုကိုဖော်ပြတယ်။ဤဒီနဲ့ဆိုတဲ့ adjective များသည်အာများသောအားဖြင့်သူထောက်ပံ့လို့တဲ့ buff ရဲ့ခံစားချက်ကိုပြောတယ်ဆိုပြီးတော့မှတ်ထားသားလို့ရှိရင်ရပါပြီ။ဒီနေ့မှာတော့နည်းနည်းလေးပုတ်ပုတ်ကိုပါလေးဖြစ်သွားအောင်လို့သင်ခန်းစာကိုတော့ဒီနေရာမှာပဲရလာဖို့ပြုပါ။နောက်နေ့ကျလို့ရှိရင်တော့ကျွန်တော်ဒီ adjective နဲ့သက်ဆိုင်တဲ့အခြားသောအသုံးပြုမှုပုံစံတွေကြောင့်ကျွန်တော်ဒီထက်ပို့ပြီးတော့အခြေတွင်ခက်များများလေးရှင်းပြပေးပါမယ်။ပြီးတော့ကျွန်တော် exercise တွေကိုလည်းအများကြီးအများများပြီးသွားပြီပဲပေါ့နော်။အဓိကတော့ကျွန်တော်ဒီ video လေးထိရှိပြီးသွားတဲ့အခါတိုင်းကျွန်တော်ပေးထားတဲ့ exercise တွေကိုအဓိကအနေနဲ့ဝင်လို့ပြီးတော့တော့သာတိုင်းမဲ့မတိတာမနာမလို့ရရှိလို့ရှိရင်ကျွန်တော်ဒီကနေပဲ page ကနေပြီးတော့ပဲတစ်စင်ပဲဖြစ်ဖြစ်ကျွန်တော်ဟိုဒီဒီ Google Classroom မှာပဲ comment ပေးတာပဲဖြစ်ဖြစ်ပေါ့နော်အဲမျိုးနဲ့ကျွန်တော်ကိုအချိန်မီး subscribe အချိန်မီးမင်းများလို့ရပါတယ်အဲ့တော့မင်္ဂလာရှိတဲ့မဟာသင်ရဲ့အတန်လေးဖြစ်ပါစေအားလုံးကျေးဇူးများကြီးတင်ပါတယ်